မန္တလေးမြို့မှာမိုးရွာဖို့ဆိုပြီးမိုးခေါ်လွန်ဆွဲပွဲကိုပေါင်းတော်ကျဖះနာမှာကျင်းပပြုလုပ်နေတာဖြစ်ပါတယ်ခိုင်ဝါကိုကတင်ဆက်ထားပါတယ်ရှင် အမေတာဆန်မြို့နယ်ပလဲမွေအောင်ရက်ွက်ရှိဘောင်းတော်ကြဆူတောင်းပြည်မြတ်စွာဘုရားအနီးမှာမိုးခေါ်လွန်ဆွဲပွဲကိုမင်းနှစ်ရက်ညနေ၄နာရီကစတင်ပြီးကျင်းပနေပါတယ်ဒီလွန်ဆွဲပွဲကိုဘောင်းတော်ကြဆူတောင်းပြည်မြတ်စွာဘုရားကောဘကအဖွဲ့နဲ့ပလဲမွေအောင်ရက်ွက်အုပ်ချုပ်ရေးအဖွဲ့တို့ပူးပေါင်းကျင်းပတာပါခုလိုပူပြင်းတဲ့ရာဒီမှာပြည်သူတွေအေးချမ်းချမ်းနေထိုင်ရအောင်မိုးခေါ်လွန်ဆ
ဒီလိုပဲအဲ့ဒါကိုကျွန်တော်ကလွန်ဆွဲဝဲဖြစ်ကျွန်တော်တို့ကသွားချင်းဖြစ်ပါတယ်အဲ့ဒါလည်းကျွန်တော်ကတိုင်းပြည်အကြံစာရရေးနိုင်ငံကျွန်တော်တို့ရက်ွက်လုံသားပြည်သူမိဘများเนาะအေးချမ်းချမ်းနဲ့နေထိုင်အောင်ပူပင်းလာတဲ့ရာသီကြီးကိုလွှမ်းချော်မိုးရွာအောင်ဆွဲတဲ့လွန်ဝဲဖြစ်ပါတယ်ဒီမိုးခေါ်လွန်ဆွဲဝဲမှာအမျိုးသားအဖွဲ့တစ်ဖက်အမျိုးသမီးအဖွဲ့တစ်ဖက်ငါးကြီးပြိ
မိုးကောင်ဘူးတော့မိုးကောင်လုံးဆွဲပွဲလုပ်တာအခုမိုးကောင်လုံးဆွဲပွဲကိုတော့2019ခုနှစ်မေလ2ရက်မှ4ရက်နေ့အထိ3ရက်ကျင်းပသွားမှာပါကျမခိုင်ဝါကိုပါ